channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပြည်သူများအားလုံးပဲမင်္ဂလာပါပြည်ဝင်သတင်းတွေကိုစတင်တင်ဆက်ပေးပါရမယ်ဒီနေ့တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ကျမရင်းနဲ့အကစားငွေကြီးဌာနမှာ CMB စက်ရုံအလုပ်ရုံတွေမှာတာဝန်ထမ်းဆောင်နေသူတွေကိုလုပ်ငန်းခွင်တွားရောက်ခွင့်မပြုကြောင်းထပ်မံထုတ်ပြန်ကြေညာရေးဆိုတဲ့သတင်းအိန္ဒိယအစိုးရမှ Random Severe ထိုးစေး 3000 လူတန်းနဲ့ဆိုတဲ့သတင်းအဆရှိတဲ့ပြည်ဝင်သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ဦးဆောင်သတင်းတစ်ပုဒ်ကတော့ကျမရင်းနဲ့အကစားဝင်ကြီးဌာနမှာ CMB စက်ရုံအလုပ်ရုံတွေမှာတာဝန်ထမ်းဆောင်နေသူတွေကိုလုပ်ငန်းခွင်တွားရောက်ခွင့်မပြုကြောင်းထပ်မံထုတ်ပြန်ကြေညာရေးဆိုတဲ့သတင်းမှာကျမရင်းနဲ့အကစားဝင်ကြီးဌာနကလက်လောအသက်ရှူလက်ကြောင်းဆိုင်ရာကိုရိုနာဗိုင်းရပ်စ်ဒစီဒူတောင်စင်19 COVID-19 ရောဂါကြိုတင်ကာကွယ်ရေးလုပ်ငန်းတွေကိုအချိန်နဲ့တပြေးညီဆောင်ရွက်လျက်ရှိရာကိုကိုကျွန်းမြို့နယ်မှာအပရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိတဲ့မြို့နယ်အားလုံးမှနေထိုင်တဲ့ပြည်သူတွေအနေနဲ့ဒီမှာနေထိုင်ရေး stay at home အစီအစဉ်မှာအကျုံးဝင်ကြောင်း20ရက်9လ2020ရက်နေ့မှာကြေညာခဲ့ပြီဖြစ်ကြောင်းကုန်ကျန်းယူကုန်ချောပေးဆောင်ရွက်တဲ့လက္ခဏာလုပ်ငန်း CMB စက်ရောင်အလုပ်ရုံဒီမှာတာဝန်ထမ်းဆောင်တဲ့သူတွေကို24ရက်9လ2020ရက်နေ့မှာ9ရက်10လ2020ရက်နေ့အထိလုပ်ငန်းခွင်တွားရောက်ခွင့်မပြုရန်သတ်မှတ်ကြေညာခဲ့ပြီဖြစ်ရာအခုခါရန်ကုန်တိုင်းဒေသကြီးအတွင်းမှာ COVID-19 ရောဂါတခွဲတည်ပြုလူနာတွေပုံမတွေ့ရှိရခြင်းCOVID-19 ရောဂါကူးစက်ခံရသူဖြစ်ပေမဲ့မည်သည့်ရောဂါလက္ခဏာကိုမျှမပြသေးဘဲနဲ့ပုံမှန်အတိုင်းသွားလှလှှလောက်ကိုင်းနေသူတွေကြောင့်ရောဂါဖြစ်ပွားပြန့်နှံ့မှုလို့မြင်မှားသွားနိုင်တာကြောင့်၎င်းလုပ်ငန်းတွေမှာတောင်းရင်ထမ်းဆောင်နေတဲ့ဝန်ထမ်းတွေကို10ရက်10လ2020ရနေ့မှ21ရက်10လ2020ရနေ့အထိလုပ်ငန်းခွင်တွားရောက်ခဲ့မပြုကြောင်းဂျမရင်းနဲ့အကစားဝင်ကြီးဌာနမှ9ရက်10လ2020ရနေ့မှထုတ်ပြန်ကြေညာလိုက်ကြောင်းနဲ့လိုက်နိုင်ရန်ကြက်ကွက်ပါကတိစဲဥပဒေအရအရေးယူဆောင်ရွက်သွားမှာဖြစ်တယ်လို့သိရပါရရှင်။အိန္ဒိယအစိုးရမှ Random Severe ထိုးစေး 3000 လူတန်းနဲ့ဆိုတဲ့တဲ့မှာနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကအိန္ဒိယနိုင်ငံအနိုင်ငံသားရဲ့အတွင်းဝင် Mr. Harsh Vardhan Singh ကဦးဆောင်တဲ့အိန္ဒိယကိုယ်စားလှယ်အဖွဲ့ကိုအောက်တိုဘာ5ရက်မနက်ပိုင်းကနေပြည်တော်မှာရှိတဲ့နိုင်ငံသားရေးဝန်ကြီးဌာနမှလက်ခံတွေ့ဆုံခဲ့ပါတယ်။အဆိုပါတွေ့ဆုံပွဲအပြီးမှာအိန္ဒိယအစိုးရကမြန်မာအစိုးရကိုလူတန်းနဲ့ COVID-19 ရောဂါကူးတာရေးမှအသုံးပြုမဲ့ Random Severe ထိုးစေး 3000 ကိုနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ကအိန္ဒိယနိုင်ငံသားရဲ့အတွင်းဝင်ထံမှလက်ပြောင်းလက်ခံရယူခဲ့ခြင်းဖြစ်ပါတယ်။အခုလိုတွေ့ဆုံခဲ့ကြစီမှာအိန္ဒိယနိုင်ငံကအစမ်းသပ်ထုတ်လုပ်လျက်ရှိတဲ့ COVID-19 ကာကွယ်ဆေးအောင်မြင်မှာကမြန်မာနိုင်ငံအပါအဝင်မိတ်ဖက်နိုင်ငံတွေနဲ့ပူးပေါင်းထုတ်လုပ်သွားနိုင်ရေးကိုလည်းထည့်သွင်းဆွေးနွေးခဲ့ကြတယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးတော့ mass မတက်စင်မဲ့အပြင်ထွက်သူတွေကိုငွေထမ်းရိုက်မယ်လို့ဒေါအောင်ဆန်းစုကြည်ပြောတယ်ဆိုတဲ့သတင်းမှာရန်ကုန်တိုင်းဒေသကြီးမှာ mass မတက်စင်မဲ့အပြင်ထွက်သူတွေကိုငွေထမ်းရိုက်ဖို့အဆုံးဖြတ်လိုက်ပြီးလို့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကပြည်သူတွေကိုအစီအရေးခံတင်ပြတဲ့မိန့်ခွန်းမှာတစ်ဆင့်အသိပေးပြောကြားလိုက်ပါတယ်ဈေးရီတို့လူစုလူဝေးရှိတဲ့နေရာတွေကိုတွားရတဲ့သူတွေအနေနဲ့ mass တက်စင်မှာလို့အစီကံချက်ထုတ်ထားတဲ့နေရာတွေမှာ mass မတက်ရင်ငွေထမ်းရိုက်တော့မှာဖြစ်ပါတယ်ငွေရန်ရိုက်တဲ့နေရာမှာလည်းအများကြီးမရိုက်ပါဘူးလို့ရင်းကပြောပါရယ်အခုလိုငွေတန်းရိုက်ခြင်းကပြည်သူတွေကိုဒုက္ခပေးခြင်းရေမဟုတ်ပဲ Master ဆင်ခြင်းကအင်မတန်အရေးကြီးတာကိုနားလည်စေခြင်းတော့ကြောင့်ဖြစ်တယ်လို့လည်းဒေါအောင်ဆန်းစုကြည်ကပြောပါရယ်ဒါအပြင်အခုအချိန်မှာပြည်သူတွေအနေနဲ့စီးပွားရေးအခြေအနေတွေရှိတာကိုနားလည်တဲ့အတွက်ပြည်သူတွေကိုမလိုအပ်တဲ့ဝင်ထွက်ဝင်ပိုးတွေမပေးချင်ဘူးလို့လည်းရင်းကပြောပါရယ်ငွေရန်ရိုက်မယ်အချိန်ထဲမှာပဲ Master ကိုဝယ်ခိုင်းမယ်ငွေရန်ထဲမှာ Master တစ်ခုရဲ့တန်ဖိုးပါပါရယ်ငွေရန်ကမများပါဘူး200ကျက်လို့သတ်မှတ်ထားပါရယ်ပေးမဲ့ mask တစ်ခုကိုလည်းချက်ချင်းတက်သွားပြီးတော့အလေးချင်းဖြစ်အောင်လုပ်ပါလို့ဒေါအောင်ဆန်းစုကြည်ကပြောပါရယ်တချို့နိုင်ငံတွေမှာရောဂါမထိန်းချုပ်နိုင်သေးပေမဲ့လည်းရေရှည်မှာစီးပွားရေးမကျဆင်းစရဲဘလို့လှုပ်ရှားနိုင်တဲ့ကိုစဉ်းစားတဲ့အနေအားမှာပထမဆုံးစဉ်းစားမိကြတဲ့အချက်က mask တက်စင်အလေးချင်းကိုဖြစ်အောင်လုပ်ရမယ်ဆိုတဲ့အချက်ဖြစ်တယ်လို့လည်းအရင်ကပြောပါရယ်အခုဆိုရင် mask ဈေးနှုန်းတွေကျဆင်းလာပြီဖြစ်တာကြောင့်ပြည်သူ့အနေနဲ့ master စင်နဲ့အကျင့်နဲ့လက်စရဲ့အကျင့်ကိုအယိုးဆွဲထားစေဖို့အလေးချင်းတစ်ခုကဲ့သို့ရင်းချင်းမှုတစ်ခုကဲ့သို့ဆောင်ရွက်ကြဖို့ကိုလည်းဒေါ်ဆန်းစုကြည်ကတိုက်တွန်းပြောကြားလိုက်ပါတယ်ရှင်။ဆက်လက်ပြီးတော့ရန်ကုန်မြို့တော်စီပင်တရားရေးကော်မတီမှမြို့နယ်တွေကိုဈေးကားနဲ့အလက်လေရောင်းချပေးမယ်ဆိုတဲ့တဲ့မှာလလလောဖြစ်ပွားနေတဲ့ coronavirus disease 2019 covid-19 ကရောဂါဆက်လက်ပြောင်းသွားမှုအဖြစ်စေရင်းနဲ့ကာကွယ်ထိန်းချုပ်နိုင်စေဖို့အတွက်
Chào mừng nhau lại series tài hài comedy. Bạn muốn xem trên tay nhé, tài sinh như thằng nào mà sĩ ca của Samaria Shia. Comedy bạn Ranger Kim Moto Yengo. Hiện nay hiện đại công giáo địa trên sang vi. Những lời này mà sĩ là nể trên. Ví dụ nhá, nể mắt nể miệng xíu về này. Chào mừng nhau lại series tài hài comedy gặp sát trên công thể phố Samaria tâm hạt chế bài. Số ba sĩ ca mà anh vừa để ba sĩ bio. Sẽ tổng sản phẩm aluminium bio biến. Sĩ ông mới thủ thay này bộ không giá. Alo, người yêu, chất tổng chú, chất tổng đi, hiện khách mới dạy nhà, xa hẹn cùng cháu rồi nhẹ, hình như hiểu nhà thay bộ trên nào nhà lại phá sĩ hàm hạp chế biểu. Nào mà ta ngã được của bà thay tuyên yang chạp cho này bộ xa hạp tâm hạp chế bà đi. Ở cụ lộ sĩ gà đẹp nụ này có tuyên hạp yang chạp bế trên áp hình. Khi tôi đẹp mình để ý mạng ủy tiền bằng mà sĩ đẹp sĩ đẹp có tuyên hạp sĩ hữu về dù dàm lưu bên này. Sĩ gà mạng lùa đẹp bí bộ trong tông kết sĩ hữu về dù dàm hạp chế ဒီဖက်ဒရယ်အနေနဲ့ယောဂကုသပြင်မှုကိုထိန်းချုပ်တရားရမှာဖြစ်ပါတယ်ဆက်လိုက်ပြီးရောင်းဝယ်မျိုးတော်စီဝင်တရားရေးကော်မတီအနေနဲ့ထပ်မံရေးဈေးကားတွေကိုစောင့်ရတော့ဖို့ရှိရလို့လည်းသိရပါတယ်ရှင်ဒီကနေ့အတွက်နောက်ဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့ဝေးပြေးကုန်တဲ့ရင်တွေကိုအများနဲ့အသုံးပြုခွင့်ပေးမယ်ဆိုတဲ့သတင်းပါကိုဗစ် ထုတ်ပြန်ရမှာအော်တိုဘားလ9ရက်ညပိုင်းအချိန်မှာစတင်ပြီးရွေးပါ30ရက်အထိကိုဗစ် -19 ကာလအတွင်းတရုတ်ပို့ဆောင်ရေးကိစ္စရပ်တွေနဲ့မြို့ဝင်မြို့ထွက်ကိစ္စရပ်အစီအပြေချုံးဝေးစေရန်ရည်ရွယ်ပြီးတော့ရန်ကုန်မန္တလေးအညာလမ်းမကြီးပေါ်မှာကုန်တဲ့ရင်တွေအားလုံးသတ်မှတ်ဖြတ်တန်းကပေးဆောင်စေပြီးတော့ဖြတ်တန်းခွင့်ပြုမှာဖြစ်တယ်လို့ဖော်ပြပါရှိပါတယ်ဖြတ်တန်းရရင်အညာလမ်းမကြီးရဲ့တ
Tâm hệ trái anh nhà nông nhà má, cô bay những người nhà 100 km per hour, khí thể trên bắc cao nhà 80 km per hour, lại sụt hiện nhà 60 km per hour, công ty hiện nhà alo 60 km per hour chưa để lượt ra vào đấy. Trả về lại nhà nhà sĩ can chưa được anh nè, công ty nuôi alo gạo lấy hạt bạch yên cho má tạm máu nè. Tâm hệ anh nhà nông trại bôi máu nhiều khi mà tiêu nhà. Bắc cao nhà người ta hiện nay làm bề mặt trong đó luôn nhớ nói với họ chú cháu sang đây mà sáng tạo trên khuôn mặt biểu hiện thì bị sự sự tuyệt vời cả nói rằng theo tên của bạn biểu hiện cháu này tâm hệ trên sang là bạn cả khuôn biểu mặt hậu giác phổ biến ba sự vật này sẽ ok bạn sẽ đi cái này trước biểu hiện từ đây sự sinh của đi mà về nhà chỉ mà đấy với tất nhiên anh cũng chỉ dùng để mà đấy.